ကျောင်းကနေဘာတွေကျွေးတယ်လဲဘယ်လိုပုံစံကျွေးတယ်လဲဆိုတော့ကျွန်တော်တစ်ချက်ကြည့်အောင်နော်မှုလိုက်လာကျွန်တော်တောင်ပိုက်ဆံနေတယ်အာတို့ကချမ်းမရင်နဲ့ညညွအောင်ဟင်းတင်းရွက်လေးလည်းပါတယ်ချက်သားလေးနဲ့ကဲအခု last ကျွေးတဲ့နေရာမှာအထူးအစီအစဉ်လေးတစ်ခုဟာဒီမှာကလေးတွေအလာချီရှိတဲ့ကလေးတွေပေါ့နော်မတည့်တာတွေရှိရတချို့ကလေးကဟိုဟာတီရွက်တချို့နဲ့မတည့်တာရှိတယ်အသားနဲ့မတည့်တာတွေရှိမှာပေါ့အဲ့ဒါကိုတို့ဒီမှာဒီ sign လေးတွေချပေးထားတဲ့အတွက်ကြောင့်မလို့ကလေးတွေရဲ့ကျန်းမာရေး safety net အတွက်ပေါ့နော်အားလုံးကျောင်းကတောင်းပန်ယူထားတယ်ဆိုတော့ကြားလာပါကိုကျွန်တော်တို့ building B2 ကျွန်တော်တို့ building B2 ကိုကျွန်တော်တို့တောင်းမှာဖြစ်တဲ့အပေါ်မှာဆိုလို့ရှိရင်တော့ gym လည်းရှိတယ်ပြီးတော့အားကစားလုပ်လို့ရတာပေါ့နော်စက်တောင်ရရတယ်ပင်ပောင်ရရတယ်လည်းရှိမယ်တင်တယ်နော်အားကစားလုပ်တဲ့နေရာဖြစ်တဲ့ကျွန်တော်တို့ကိုအပေါ်ကိုတက်ကြည့်မယ်ကလေးတွေရဲ့လုံခြုံရေးတော့ပေါ့နော်ဒီတက်လှကားကိုကလေးကြီးပဲဆိုလို့ရှိရင်တော့အသုံးပြုခွင့်မရှိဘူးဆရာသမားတွေနဲ့မိဘတွေနဲ့ဆိုလို့ရှိရင်တော့အသုံးပြုခွင့်ပေးတာဖြစ်ပါတယ်လို့โอเคပါဒီကျောင်းကတော့ International School ဖြစ်တဲ့အားလို့ဆိုတာပေါ့เนาะသူတို့မှာကိုပိုင်စေခန်းလေးတွေလည်းထားပြီးထားတယ်ဒီမှာနေမကောင်းဖြစ်ဘူးနေမကောင်းဖြစ်နေတဲ့ချောင်းဆိုးတယ်ကောင်းမှုတယ်ကောင်းကြိုက်တယ်ဆိုလို့ရှိရင်တော့ကျမ်းပိုင်နဲ့ပတ်သက်တဲ့မှာရမှန်တမျှဆိုလို့ဒီမှာလည်း Nurse တယောက်ကိုခန့်ထားပြီးလာဖြစ်တယ်ဒီနေရာတော့အားလုံးမြင်ကြတဲ့အတိုင်းပေါ့เนาะကလေးတွေအတွက်အာနေမကောင်းမှုဆိုလို့ရှိရင်တော့ပြုစုပေးမယ့်နေရာကုသပေးမယ့်နေရာပဲဖြစ်ပါတယ်လို့ခုကျွန်တော်တို့ရောက်နေတဲ့နေရာကတော့ဒါကတော့ဟိုပါပေါ့အာဘောတော့လေလဲဆော့စားဆော့ကစားလို့ရတယ်ကစားကွန်းလေးပဲဖြစ်ပါတယ်